ရုရှားနိုင်ငံဟာမော်စကိုမြို့တော်မှာတင်းကျပ်တဲ့လော့ဒေါင်းချထားတာအပအဝင်ကိုရိုနာဗိုင်းရပ်စ်ကန့်သက်ချက်တွေကိုပြန်လည်ရုပ်သိမ်းနေပြီဖြစ်တယ်လို့တနင်္လာနေ့မှာကြေညာပါတယ်။ဒီအတွက်ဒေသခံပြည်သူတွေအနေနဲ့မတ်လနောက်ပိုင်းကစလို့ပထမဆုံးအကြိမ်အဖြစ်လွတ်လွတ်လပ်လပ်သွားလာလှုပ်ရှားခွင့်ရှိလာတာကြောင့်မော်စကိုမြို့တော်ဟာရင်သွားရင်လာတွေလမ်းသွားလမ်းလာတွေနဲ့ပြန်လည်အသက်ဝင်လို့လာပါတယ်။ရုရှားနိုင်ငံအနေနဲ့နေ့စဉ်ကိုရိုနာဗိုင်းရပ်စ်အသစ်ကူးစက်သူထောင်ပေါင်းများစွာရှိနေတဲ့ကြားကကန့်သက်ချက်တွေကိုဖြေလျှော့လာနေခဲ့တာပဲဖြစ်ပါတယ်။မော်စကိုမြို့တော်ကလော့ဒ်ဒေါင်းနဲ့အပြင်ထွက်သွားလာခွင့်ကန့်သက်ချက်တွေကိုအင်္ဂါနေ့မှာအဆုံးသတ်ပြီလို့မြို့တော်ဝင်စာကြီးစုပယန်နေကပြောပါတယ်။မော်စကိုဟာငကူကအတိုင်းပြန်လဲအသက်ဝင်လာနေပြီဖြစ်တယ်လို့ Facebook Video Message ကနေသူကပြောပါတယ်။နာရာရှီယောဂါရှိတဲ့အသက်ကြီးပိုင်းတွေပါအိမ်နေကနေအပြင်ထွက်ခွင့်ရမှာဖြစ်တယ်လို့လည်းသူကထပ်လောင်းပြောဆိုပါတယ်။ရုရှားနိုင်ငံဟာကိုရိုနာဗိုင်းရပ်စ်အသစ်ကူးစက်သူ9000နီးပါးရှိပြီးနေ့စဉ်ဆိုသလို100ကျော်ထပ်မနေတည်ဆုံးနေချိန်မှာပဲကန့်သက်ချက်ဖြေလျှော့မှုတွေကိုလှန်လှန်မြန်မြန်ပေါ်ဆောင်နေတာဖြစ်ပါတယ်။နိုင်ငံမှာတနင်္လာနေ့ကထိကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားသူစုစုပေါင်းဥယျာဉ်ဟာ4,800ကျော်ရှိပြီးတည်ဆုံးသူက9,900ကျော်ထပ်မနေရှိနေပါတယ်ခင်ဗျာ။